ဒီဗီဒီယိုကိုသင်တွေ့လိုက်ရတဲ့အချိန်မှာတိုက်ဆိုင်မှုမဟုတ်ပါဘူးဒီနေ့ Universe ကသင်ကိုပြောချင်နေတဲ့ message ပဲဖြစ်ပါတယ်ပထမဆုံးကကတော့တူအော့ဆွဲထားတဲ့အတွက်ဒီအချိန်မှာသင်ဟာဆုံးဖြတ်ချက်တစ်ခုအတွက်အချိန်ယူနေရတာဖြစ်နိုင်ပါတယ်ဘယ်လမ်းကိုရွေးရမလဲဆက်သွားတဲ့လေရက်တဲ့လားလက်လွတ်တဲ့လားဒီလိုမရေမရာဖြစ်နေတဲ့ energy ကတ်ကိုပြနေပါတယ်ဒါပေမဲ့စိတ်ဝင်စားဖို့ကောင်းတာကအဖြေကိုသင်မသိလို့မဟုတ်ပါဘူးအဖြေကိုသိနေပြီးသားဖြစ်ပေမဲ့ကြောက်ရွံ့မှုမယုံကြည်မှုဒါမှမဟုတ်အမှားလုပ်နေမှာဆိုတဲ့စိတ်ကြောင့်မဆုံးဖြတ်ရည်သေးတာဖြစ်နိုင်ပါတယ်ဒုတိယကအနေနဲ့ Universe ကသင်ကိုသတိပေးနေတာကအင်အားဆိုတာပြန်လာတာမဟုတ်ပါဘူးကိုယ်စိတ်ကိုတည်ငြိမ်အောင်ထိန်းနိုင်တာကြောက်စိတ်ကိုမလိုက်သွားပဲကိုယ့်ကိုယုံကြည်နိုင်တာတကယ် stress ပါခုသင်လိုအပ်တာကအမြန်ဆုံးဖြည့်ရှင်းဖို့မဟုတ်ဘူးစိတ်ငြိမ်အောင်ထားပြီးကိုယ့်အတွင်းအတောင်နားထောင်ဖို့ပါဒီခါတလေမှာစိတ်လှုပ်ရှားနေတဲ့အချိန်မှာအမှတ်တရားကိုမမြင်နိုင်ပေမဲ့စိတ်တည်ငြိမ်လာတဲ့အချိန်မှာတော့အဖြစ်အလိုလိုရှင်းသွားတတ်ပါတယ်နောက်ဆုံးကတ်ကတော့ Queen of Swords ဖြစ်ပါတယ်ဒီကတ်ကရှင်းလင်းမှုဉာဏ်ပညာနဲ့အမှတ်တရားကိုကိုးစားပြုပါတယ် Universe ကပြောချင်တာကခုချိန်မှာခံစားချက်ကိုတစ်ခုတည်းနဲ့ခံစားချက်တစ်ခုတည်းနဲ့မဆုံးဖြတ်ပါနဲ့အခြေအနေကို ACC ကြည့်ပါလိုအပ်ရင်မဟုတ်ဘူးလို့ပြောရပါလိုအပ်ရင်ကိုယ့်ရဲ့ပေါင်းတွေကိုသိချထားပါတချို့လူတွေအတွက်ဒီကတ်ကကိုယ့်ကိုအားလျော့စေတဲ့လူတယောက်အခြေအနေတစ်ခုတောင်းမို့ရဲ့အတွေ့ဟောက်တစ်ခုကိုဖျက်တောက်ရမယ့်အချိန်ရောက်ပြီလို့ပြောနေပါတယ်Universe ရဲ့နောက်ဆုံးပေးခြင်းတဲ့ message ကတော့သင်ရှာနေတဲ့အဖြေကအပြည့်မှာမရှိပါဘူး။အဲ့ဒီအဖြေကသင်အတွင်းမှာပဲရှိပြီးသားဖြစ်ပါတယ်။ကြောက်စိတ်ကိုနည်းနည်းလွှတ်လိုက်တဲ့နေ့ကသင်စိတ်ကိုတည်ငြိမ်အောင်ထိန်းထားနိုင်တဲ့နေ့ပဲဖြစ်ပါတယ်။သင်ပါလုံးရမလဲဆိုတာအရန်ရှင်းသွားပါလိမ့်မယ်။ Universe ကဒီနေ့သင်ကိုပြောချင်တာကကိုယုံကြည်ပါ။သင်မှာမှန်ကန်တဲ့ဆုံးဖြတ်ချက်ကိုချနိုင်တဲ့ဉာဏ်နဲ့ခွန်အားနှစ်ခုလုံးရှိပြီးသားပါ။ဒီ reading လေးက resonate ဖြစ်တဲ့ဆိုရင် comment မှာ I trust myself လို့ရေးခဲ့ပြီးပါအောင်နော် like and subscribe လုပ်ထားဖို့လည်းမမေ့ပါနဲ့နောက်ထပ် timeless collective reading မှာတွေ့ကြမယ်နော် Thank you for watching this video see you in the next one